အားလုံးပဲမင်္ဂလာပါခင်ဗျာ Daily Dose ကိုမြေတာမှကြိုဆိုပါရစေကျွန်တော်ဟမင်းနိုင်ပါဒီနေ့ကျွန်တော်သင်ကြားပေးခြင်းတဲ့သင်ခန်းစာလေးကကွန်ပျူတာထဲမှာရှိနေတဲ့ file တွေဓာတ်ပုံတွေ video တွေကိုကျွန်တော်တို့ USB stick ထဲကို memory stick ထဲကိုဘယ်လိုမျိုးအလွယ်ကူဆုံးကျွန်တော်တို့ထည့်သွင်းလို့ရမလဲပြီးတော့ USB stick ထဲမှာရှိနေတဲ့ကျွန်တော် data တွေဒီ file တွေအဲဓာတ်ပုံတွေ video တွေကိုလည်းပဲကွန်ပျူတာထဲကိုဘယ်လိုမျိုးအလွယ်ကူဆုံးပြန်လည်ပြီးတော့ထည့်သွင်းလို့ရမလဲဆိုတာလေးကိုကျွန်တော်ဒီနေ့သင်ခန်းစာမှာသင်ကြားပေးချင်တာဖြစ်ပါတယ်။ဒီသင်ခန်းစာလေးကတော့ကျွန်တော်ရဲ့ Computer Basics Online Class ကသင်ခန်းစာလေးတစ်ခုလည်းပဲဖြစ်ပါတယ်။ဟုတ်ပြီ။အဲ့ခါမှာကျွန်တော် USB stick memory stick တွေကတော့အခုကျွန်တော်ပြထားတဲ့ပုံတွေကပုံစံလေးတွေပေါ့နော်။ဒီလိုဟာလေးတွေကိုကျွန်တော်တို့က USB stick လို့ခေါ်တာဖြစ်ပါတယ်။သူကတော့ဒီပုံစံကတော့အမျိုးမျိုးရှိတယ်ပေါ့နော်နောက်ပိုင်းမှဆိုရင်ကျွန်တော်ဒီဘောပင်ပုံစံလေးတွေလည်းရှိတယ်အဲကျွန်တော်ဒီမီးချစ်ပုံစံလေးတွေလည်းရှိတယ်ပေါ့နော်ဒါကတော့ဒီဇိုင်းပုံစံကတော့အမျိုးမျိုးရှိတယ်ပုံမှန်အပြင်ကတော့ဒီလိုလေးတွေပေါ့နော်ဒီလိုပုံစံလေးတွေပါဟုတ်ပြီသူ့မှာကတော့ကျွန်တော်ဒီ memory ကတော့အမျိုးမျိုးရှိပါတယ်အဲ 2GB ပေါ့နော်သူစက်တဲ့ပမာဏကအများကြီးရှိတယ် 2GB ရှိမယ် 4GB ရှိမယ်အဲကျွန်တော် 8GB ရှိမယ်ဒီလိုမျိုး 64GB တွေလည်းရှိပါတယ်ဒီဘက်ကပုံလေးလိုမျိုးလဲ 128GB တွေလည်းရှိတယ်ပေါ့နော်အမျိုးမျိုးရှိပါတယ်ဟုတ်ပြီဒီကလို့ကိုမှာ USB တစ်ချောင်းရှိတယ်ပေါ့နော် USB stick တစ်ခုရှိတယ်အဲ့ဒီခါမှာကိုကဒီ USB stick ထဲကိုကိုယ့်ရဲ့ကွန်ပျူတာထဲမှာရှိနေတဲ့ကိုယ့်ရဲ့လုပ်ငန်းက Excel file တွေပဲဖြစ်ဖြစ်ပေါ့နော်ဒီ Power BI နဲ့ပတ်သက်တဲ့ file တွေပဲဖြစ်ဖြစ်ကျွန်တော် Microsoft Word နဲ့ပတ်သက်တဲ့ file တွေပဲဖြစ်ဖြစ်ပေါ့နော်လုပ်ငန်းနဲ့ပတ်သက်တဲ့ဟာလေးတွေဓာတ်ပုံတွေ video တွေစကားတွေကိုဒီ USB stick ထဲကိုကျွန်တော်ကူးထည့်ခြင်းတယ်ပေါ့နော် USB stick ထဲကိုကျွန်တော်တို့ထည့်သွင်းခြင်းတယ်အဲ့ဒီခါမှာဘယ်လိုမျိုးလေးကျွန်တော်ထည့်သွင်းရမလဲပေါ့ပြီးတော့ကျွန်တော် USB stick ထဲမှာကိုယ့်ရဲ့လုပ်ငန်းကအချက်လက်တွေရှိတယ်ဓာတ်ပုံတွေ video တွေရှိတယ်အဲ့ data တွေကိုလည်းပဲကျွန်တော်တို့ computer ထဲကိုပြန်ပြီးထည့်သွင်းခြင်းတဲ့အခါမျိုးမှာဆိုရင်လည်းပဲဘယ်လိုမျိုးတွေထည့်သွင်းရမလဲနော်ဒါလေးကိုကျွန်တော်ဒီသင်ခန်းစာလေးမှာပြောပြပေးသွားပါမယ်ဒါလေးကတော့ကျွန်တော်တို့လွယ်လွယ်ကူကူလေးနဲ့ရိုးရှင်းနေပေါ့နော်ဟုတ်ပြီဒါပေမဲ့လည်းမသိသေးဘူးဆိုရင်တော့ကျွန်တော်နည်းနည်းလေးခက်ခဲနိုင်တယ်ပေါ့ဟုတ်ပြီအဲ့တော့ဆိုရင်ကျွန်တော်တို့ကဒီအချိန်တုန်းကျွန်တော် USB stick လေးကိုကျွန်တော်ယူလိုက်မယ်နော်ဒါပြင်ကျွန်တော်တို့ရဲ့ computer မှာ USB stick နဲ့ join ပေးရမယ်ဂျိုင်းဘုတ်ကတော့ကျွန်တော်လွယ်ပါတယ်ကျွန်တော်သုံးနေတဲ့ကွန်ပျူတာကကျွန်တော်ကဥပမာကျွန်တော်သုံးတာက laptop ဆိုပါစို့ပေါ့နော် laptop ဆိုရင်တော့ laptop မှာကျွန်တော်တို့ကဘယ်ဘက်မှာတော့လကောင်းညာဘက်မှာတော့လကောင်းဒီလိုမျိုးလေး USB အပေါက်လေးတွေရှိပါတယ်ဒီ laptop တစ်လုံးနဲ့တစ်လုံးတော့မတူနိုင်ဘူးပေါ့နော်ဘယ်ဘက်နဲ့ညာဘက်လေးကြိုက်တဲ့ဘက်မှာကျွန်တော်ရှာကြည့်ပြီးလို့ရတယ်ရှာကြည့်လိုက်မယ်ဆိုရင်တော့ဒီလိုမျိုး USB အပေါက်လေးကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒီခါမှာကျွန်တော်တို့ရဲ့ USB memory stick လေးနဲ့ဒီအပေါက်လေးတွေကိုကျွန်တော်တို့ဒီကောင်းတဲ့ဖင်နဲ့နှမျိုးရှိရယ်ပေါ့နော်အဲ့လိုမျိုးဒီလိုမျိုးအသွားတူတဲ့ဗလီနဲ့ထည့်ပြီးနော်မှန်မှန်ဒီမှာကျွန်တော်တခါလေးကဒီမှာရှိတဲ့အတုံးလေးနဲ့ခံနေတတ်တယ်နော်အဲ့တော့ကျွန်တော်တခြားလေးကြည့်ပြီးတော့မှနော်ဟိုကြိုက်သွားအောင်လေးတခြားလေးထည့်ပေးပါအဲ့လိုထည့်လိုက်ပြီးတဲ့ဒါက join သွားပါလိမ့်မယ်နော်အဲ့လိုထည့်လိုက်ပြီးဆိုရင်ဘာမှလုပ်စမ်းမလုပ်ဘူးဒီ USB stick လေးကကွန်ပျူတာနဲ့ join ဖြစ်သွားပါပြီဒီကလေးကျွန်တော်တို့တုံးနေတာကဒီ laptop မဟုတ်ဘဲနဲ့ desktop ပဲဆိုပါဆိုနော်ဒီလိုမျိုး desktop မှာဆိုရင်တော့ကျွန်တော်ဒီလိုမျိုး system unit ပုံကြီးမှာဒီ system unit မှာကျွန်တော်ဒီလိုမျိုးလေး USB အပေါက်လေးတွေရှိပါတယ်အဲ့ဒီ USB အပေါက်လေးတွေကိုကျွန်တော်ကရှာပြီးတော့အဲ USB အပေါက်လေးမှာကျွန်တော်ရဲ့ဒီ USB stick လေးကိုထိုးပေးလိုက်လို့ရပါတယ်အဲ့လိုထိုးလိုက်ပြီးဆိုတာနဲ့သူကကျွန်တော်တို့ computer နဲ့ဒီ USB stick လေးနဲ့ join ဖြစ်သွားပြီပေါ့နော် join လိုက်ပြီးဆိုတာနဲ့ကျွန်တော်ထိုးလိုက်မယ်နော်ကျွန်တော် USB stick လေးကိုကျွန်တော်ရဲ့ကွန်ပျူတာလေးမှာကျွန်တော်ဒီလိုလေးထိုးလိုက်တယ်ဟုတ်ပြီအဲ့လိုမျိုးထိုးလိုက်ပြီဆိုတာနဲ့ကျွန်တော်တို့ရဲ့ကွန်ပျူတာလေးမှာအတန်လေးတစ်ခုညီသွားတယ်ပေါ့နော်အဲ့အတန်လေးညီသွားပြီဆိုတာနဲ့ရပါပြီဒါကျွန်တော်တို့အဲ join ဖြစ်သွားပြီဖြစ်တဲ့အတွက်ချိတ်ဆက်သွားပြီဖြစ်တဲ့အတွက်ကျွန်တော်တို့တွေအဲ connect ဖြစ်သွားပြီဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ file တွေကိုအချင်းချင်းဒီ USB တွေက file တွေကိုကွန်ပျူတာထဲကိုထည့်လို့ရပြီကွန်ပျူတာထဲက file တွေကိုလည်းပဲ USB တွေကိုထည့်လို့ရပြီပေါ့နော် USB stick ထဲကိုထည့်လို့ရပြီဟုတ်ပြီအဲ့ဒါကျွန်တော်တို့စတင်ပြီးတော့ file လေးတွေကိုကူကြည့်ပါမယ်အရင်ဆုံးကျွန်တော်တို့ကဒီအဲ့ဒီကျွန်တော်တို့ရဲ့ memory stick လေးကိုကျွန်တော်တို့ computer မှာ join လိုက်တာအဲကျွန်တော်တို့ဒီ join ဖြစ်သွားပြီလား connect ဖြစ်သွားပြီလားကိုအရင်ဆုံးစစ်ဆေးမယ်ပေါ့နော်အဲ့လိုမျိုးစစ်ဆေးဖို့အတွက်ကျွန်တော်ဒီမှာ computer ရဲ့ this PC လေးကိုတစ်ချက်သွားလိုက်ပါဟုတ်ပြီ this PC လေးကိုသွားလိုက်ပြီဆိုရင်ဒီအောက်လေးမှာကျွန်တော်ဒီမှာ USB drive F ဆိုပြီးတော့လာပေါ်တာလေးကိုတွေ့ရမှာဖြစ်ပါတယ်ဒါတော့ကျွန်တော်တို့ USB drive လေးကကျွန်တော်ထိုးလိုက်ပြီဆိုရင်ဒီလိုလေးလာပေါ်ပြီပေါ့နော်အစတော့ကျွန်တော်ကွန်ပျူတာမှာကဒီ local c disk c နဲ့ဒီ data d ဒီနှစ်ခုပဲရှိတာပေါ့နော်အခုအလေးကကျွန်တော် USB လေး join လိုက်ပြီးဖြစ်တဲ့အတွက်ဒီမှာ USB drive ဆိုပြီးတော့လာပေါ်တာဖြစ်ပါတယ်ဟုတ်ပြီဥပမာအနေနဲ့ကျွန်တော်က USB လေးကိုကျွန်တော်ကွန်ပျူတာကနေဖြုတ်လိုက်တယ်နော် okay ဖြုတ်လိုက်ပြီဆိုရင်ကြည့်လိုက်ပါအခုကျွန်တော်တို့ဒီ USB drive ဆိုတဲ့အလေးကမပေါ်တော့ဘူးနော်မပေါ်တော့ဘူးကျွန်တော်တို့ကပြန်ပြီးတော့ join လိုက်ပြီဆိုမှဒါလင်း
ဒါလေးကို USB အပေါက်လေးမှာပြန်တက်လိုက်ပြီဆိုမှဒါလင်းကျွန်တော်ရဲ့ laptop လေးမှာဒီမှာ USB drive ဆိုပြီးတော့လာပေါ်မှာဖြစ်ပါတယ်။နောက်ကပေါ်တဲ့ F တို့ D D တို့ကတော့ကျွန်တော်တို့တစ်ခုနဲ့တစ်ခုမတူနိုင်ဘူးပေါ့နော်။ဒါတော့ကျွန်တော်ရဲ့စက်မှာတော့ F ဆိုပြီးလာပေါ်ပါတယ်။ဟုတ်ပြီ။အဲ့ခါမှာကျွန်တော်ကဒီ USB drive လေးကိုနှစ်ချက်နှိပ်လိုက်ပြီးတော့ဖွင့်လိုက်မယ်။အဲ့ဒီမှာတော့ကျွန်တော်ဒီမှာကျွန်တော်ရဲ့ USB stick ထဲမှာဗာလေးရှိလဲဆိုတော့ Excel file ဆိုတဲ့ folder လေးတခုတော့ရှိတယ်။အဲ့ Excel file လေးကိုကျွန်တော်ထပ်ပြီးတော့ဖွင့်ကြည့်လိုက်မယ်။ဒါဆိုကျွန်တော်က Excel file လေးတခုရှိတယ်ပေါ့နော်။ဟုတ်ပြီဒါလုပ်ငန်းမှာသုံးထားတဲ့ကျွန်တော်ဒီ monthly save Excel file လေးပေါ့။ဟုတ်ပြီ။အဲ့လေးကိုကျွန်တော်ကဒီတခုပဲရှိတာပေါ့။အဲ့ခါမှာအရင်ဆုံးကျွန်တော်တို့ကဒီ USB stick ထဲကိုကျွန်တော်တို့အရင်ဆုံးကျွန်တော်တို့ computer ထဲမှာရှိတဲ့ file တွေကိုထည့်ကြည့်ပါမယ်။ဟုတ်ပြီ။အဲ့လိုမျိုးထည့်ဖို့အတွက်ကျွန်တော်ဒါကိုပိတ်လိုက်မယ်နော်။ပေးလိုက်မယ်ဒါလေးကိုလည်းကျွန်တော် presentation ကိုလည်းပေးလိုက်မယ်ဟုတ်ပြီအရင်ဆုံးကျွန်တော်ဘာကိုတည့်ချင်တာလဲဆိုတော့ကျွန်တော်ကွန်ပျူတာမှာကျွန်တော်ရဲ့ဒီ desktop မျက်နှာပြင်ပါရှိတယ်ပေါ့နော်ဒီ daily dose ဆိုတဲ့ folder လေးကိုတစ်ချက်ဖွင့်လိုက်မယ်အဲ့ folder လေးထဲမှာရှိတဲ့ data လေးတွေ file လေးတွေဓာတ်ပုံလေးတွေ video လေးတွေကိုကျွန်တော်ရဲ့ USB stick ထဲကိုထည့်ပါမယ်ဟုတ်ပြီအရင်ဆုံးကျွန်တော်တို့ဒီမှာ video ပေါ့နော် video ဆဲ folder လေးကိုကျွန်တော်ဖွင့်ကြည့်လိုက်မယ် video လေးတွေရှိတယ်ပေါ့ဟုတ်ပြီအရင်ဆုံးကျွန်တော်ဒီမှာရှိတဲ့ Business Online Class ADS ဆိုတဲ့ဒီထိတ်ဆုံးကဗီဒီယိုလေးတစ်ပုဒ်ထဲကိုကျွန်တော်အရင်ဆုံးအဲ့ဒီကျွန်တော် USB Memory Stick ထဲကိုကျွန်တော်ကူးကြည့်ပါမယ်ဟုတ်ပြီကူးထည့်ခြင်းနဲ့ဆိုရင်ကူးထည့်ခြင်းနဲ့ file လေးပေါ်မှာ click တစ်ချက်ထောင်းလိုက်ပြီးတော့အဲ့ဒီ file လေးပေါ်မှာပဲ mouse ကနေ right click နှိပ်လိုက်ပါပြီးတော့ရင်တော့ဒီအောက်ဆုံးလေးမှာကျွန်တော် copy ဆိုတာလေးရှိတယ်ဒါလေးကိုနှိပ်ပေးလိုက်ပါဟုတ်ပြီ copy လေးရပြီဆိုရင်ဒီ file လေးကိုကျွန်တော်ဒီမှာဒီအနုလက္ခဏာလေးဒီ minimize လေးနဲ့တစ်ချက်လေးပိတ်ထားလိုက်မယ်ပိတ်ထားပြီးတော့ကျွန်တော်တို့အခုနကဒီ this pc ကိုတစ်ချက်ဖွင့်လိုက်မယ်ပြီးတော့ရင်တော့ကျွန်တော်တို့ရဲ့ကူးထည့်ခြင်းနဲ့ usb drive ထဲကိုတစ်ချက်ဝင်လိုက်ပါမယ်ပြီးတော့ရင်တော့ကျွန်တော်တို့ကဒီ excel file တွေကိုတော့မထည့်ဘူးเนาะ excel file ကတော့ excel file တည်တံ့မဲ့ထားလိုက်မယ်ဒီအောက်မှာကျွန်တော် folder အသစ်စောက်လိုက်မယ်ပေါ့နော် folder အသစ်စောက်ချင်တဲ့ file အသစ်စောက်ချင်တဲ့ဆိုရင်ဒီလွတ်တဲ့ဒီနေရာလေးမှာလွတ်တဲ့နေရာဆိုတာဒီ excel file ဆိုရင်ဒီမှာကျွန်တော် folder တခုရှိနေတယ်အဲ့လိုရှိနေပြီးသား file ပေါ်မှာသွားပြီးတော့မထောက်ရအောင်เนาะကျွန်တော်ဒီလွတ်တဲ့နေရာအဲ့လိုမျိုး file တွေမရှိတဲ့ဒီလိုလွတ်နေတဲ့နေရာမှာ mouse ကနေ right click နှိပ်လိုက်ဟုတ်ပြီเนาะဒီလိုမျိုး file တွေရှိတဲ့ပုံမှာ right click သွားနှိပ်လို့မရအောင်เนาะအဲ့လိုဆိုရင်ကျွန်တော်ကပေါ်လာမယ့်ဟာတွေကကျွန်တော်ဒီလိုမျိုးမဆိုင်တာတွေပေါ်လာမှာဖြစ်ပါတယ်။အဲ့လိုမပေါ်ချင်ဘူးကျွန်တော်တို့က folder အသစ်ဆောက်မှာဖြစ်တဲ့အတွက်ဒီလိုမျိုး file တွေမရှိတဲ့လွတ်တဲ့နေရာလေးတနေရာမှာ mouse ကနေ right click နှိပ်လိုက်။ဟုတ်ပြီ။အဲ့ဒီခါမှာဒီအောက်ဆုံးလေးမှာကျွန်တော် new ဆိုတာလေးရှိတယ်။အဲ့ new လေးကိုတစ်ချက်နှိပ်လိုက်။ပြီးတော့ဒီဘက်လေးမှာကျွန်တော်တို့က folder ဆိုတာလေးရှိတယ်။ကျွန်တော်က folder ဆောက်မှာဆိုတော့ folder လေးကိုတစ်ချက်နှိပ်လိုက်မယ်။โอเคဒါတင်သူကဒီမှာ new folder ဆိုပြီးဒီလိုလေးပေါ်မယ်အဲ့ခါမှာဒီလိုမျိုးကျွန်တော် new folder ဆိုတဲ့စာသားလေးကဒီလိုမျိုးလေးအပြာရောင်လေးနဲ့ select ဖြစ်နေတာကိုတွေ့ရမှာပေါ့နော်အဲ့လို select ဖြစ်နေတဲ့အခါမှာကိုပေးခြင်းတဲ့နာမည်ကိုတခါတည်းပေးလို့ရပါတယ်ကိုဘယ်လိုနာမည်ပေးခြင်းလဲပေါ့နော်ဥပမာကျွန်တော်က video ထည့်လိုက်တာဆိုတော့ video လို့နာမည်ပေးလိုက်မှာပေါ့နော်ဟုတ်ပြီ video လို့နာမည်ပေးလိုက်မယ်နာမည်ကိုကြိုက်တဲ့နာမည်ပေးပြီးတော့ enter လေးခေါက်လိုက်လို့ရပါတယ်โอเคဒါဆိုဗီဒီယိုဆိုပြီးတော့ folder လေးတစ်ခုကျွန်တော်တို့ဖန်တီးလိုက်တာဖြစ်ပါတယ်အဲ့ folder လေးကိုထည့်မယ်အဲ့ folder ကိုကျွန်တော် click နှစ်ချက်နှိပ်လိုက်ပြီးတော့ဝင်လိုက်မယ်ဟုတ်ပြီလောလောဆယ်မှာတော့ this folder is empty ပေါ့နော်ဘာမှမရှိသေးဘူးဒီထဲကိုခုနက copy ကူးထားတဲ့ကျွန်တော်တို့ရဲ့ video လေးကိုထည့်မှာဖြစ်တယ်အဲ့ဒီတွင်ဒီထဲမှာကျွန်တော်တို့က mouse ကနေပြီးတော့ right click တစ်ချက်နှိပ်လိုက်ပါပြီးတော့ရင်ဒီအောက်လေးမှာ paste ဆိုတာလေးရှိတယ်ဒီ paste လေးကိုတစ်ချက်နှိပ်လိုက်ပါโอเคဒါဆိုသူစတင်ပြီးတော့ကူးနေပါပြီโอเคဒါဆိုတော့ပြီးသွားပြီပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီမှာဗီဒီယိုလေးတစ်ပုဒ်ကိုစတင်ပြီးတော့ထည့်သွင်းလိုက်တာဖြစ်ပါတယ်ဟုတ်ပြီဒီဗီဒီယိုလေးကိုကျွန်တော်ဖွင့်ကြည့်ခြင်းနဲ့ဆိုရင်ကလစ်နှစ်ချက်နှိပ်လိုက်ရုံပါပဲ။ Okay ဒါဆိုရင်ကျွန်တော်တို့ဗီဒီယိုလေးပွင့်လာပါပြီ။ဟုတ်ပြီပိတ်ချင်ရင်တော့ဒီဘက်က close လေးနဲ့ပိတ်လိုက်မယ်။ဟုတ်ပြီဒါကတော့ဗီဒီယိုလေးတစ်ပုဒ်ကိုထည့်တာပေါ့နော်။ဒါကတော့ကျွန်တော် file တစ်ခုပဲထည့်လိုက်တာပေါ့။ဥပမာကွာဗီဒီယိုတစ်ပုဒ်တည်းမဟုတ်ဘူး3-4ပုဒ်တစ်ပြိုင်တည်းကူးခြင်းနဲ့ဆိုရင်တော့ဘယ်လိုကူရမလဲပေါ့နော်။ဟုတ်ပြီအဲကျွန်တော်ကဒီပေါ်တော့ဒီပေါ်မှာကြည့်လို့ရတယ်เนาะသူရဲ့ plan ချောင်းကိုနေရာကိုဒီမှာကြည့်လို့ရတယ် this pc တဲက usb drive ထဲကိုသွားလိုက်တယ်ပြီးတော့ video ဆိုတဲ့ folder ထဲမှာကျွန်တော်ထည့်လိုက်တာဟုတ်ပြီเนาะဒီတိုင်းပဲကျွန်တော်ကဒီအထဲကိုပဲနောက်ထပ် video တွေထည့်ထည့်มาဆိုတော့ဒီ file လေးကိုကျွန်တော်တို့ချက်ချက်ကလေးနှိပ်ပြီးတော့မပိတ်ဖြစ်ပါနဲ့နောက်ထပ်သုံးလို့ရအောင်လို့ဒီဘက်လေးမှာကျွန်တော်ဒီအနုလက္ခဏာလေးဖြစ်တဲ့ဒါလေးပေါ့เนาะ minimize လေးကိုတစ်ချက်နှိပ်လိုက်မယ် okay ဟုတ်ပြီအဲဒီတော့ဒီအောက်ကိုရောက်သွားမယ်เนาะအောက်လေးမှာကျွန်တော်သိမ်းပေးထားလိုက်မယ်
ဟုတ်ပြီပြီးတာရင်ကျွန်တော်တို့ကအခုနောက် daily dose ဆိုတဲ့ file ကိုလည်းကျွန်တော်တို့ကအပြီးမပိတ်ခဲ့ဘူးတယောက်လီမှာသွားကြည့်လိုက်မယ်ဆိုဒီမှာမြင်ရမယ်ဗီဒီယိုဆိုပြီးမြင်ရမယ်ပေါ့နော်ဒါလေးကိုကျွန်တော်ပြန်ဖွင့်လိုက်မယ် sorry ဒီဘက်ကဟာလေးပေါ့နော်ဗီဒီယိုဆိုတဲ့ဟာလေးကိုကျွန်တော်ပြန်ဖွင့်လိုက်မယ်ဟုတ်ပြီဒီဘက်မှာလည်းကြည့်လို့ရရနော်ဒီမှာ daily dose ဆိုတဲ့ file ကဗီဒီယိုနော်အဲဒီမှာဟုတ်ပြီဟုတ်ပြီဒီတဲကကျွန်တော်တို့ကဒီမှာတပုတ်တည်းမကူတော့ဘဲနဲ့နောက်ထပ်3-4ပုတ်ကူကြည့်မယ်ပေါ့နော်ဥပမာကျွန်တော်တို့ကဒီဘက်က၄ဘုတ်စလုံးကိုကူးခြင်းနဲ့ဆိုရင်ဒီကြံနေတဲ့၄ဘုတ်ကိုတပြိုင်တည်းကူးခြင်းနဲ့ဆိုရင်ကျွန်တော်ဒီလိုမျိုးလေး mouse ကနေပြီးတော့ click လေးဖိပြီးတော့ဒီလိုမျိုး၄ဘုတ်ကိုဒီလိုဆက်လက်ပြီးလို့ရတယ်။အဲ့ဒါမှဒီ၄ဘုတ်စလုံးလေးဒီလိုလေးအပြန်ရောင်လေးနဲ့ဆက်လက်ဖြစ်သွားတယ်ဆိုရင်ရပြီပေါ့နော်။ဒါမှမဟုတ်ဘူးဆိုရင်တော့ကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်တို့ကဥပမာကျွန်တော်ဒီနောက်ဆုံး၄ဘုတ်ကိုဒီလိုဆက်လက်ပြီးတော့မကူးခြင်းမဲ့နဲ့ဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်ကဥပမာအနေနဲ့ဒီဒုတိယတပုတ်နဲ့ဒီတပုတ်ကြော်ပြီးတော့ဒီအပုတ်လေးနဲ့ပေါ့ဒီနောက်ဆုံးရဲ့ရှေ့ရဒီအပုတ်လေးကိုကျွန်တော်ကူးခြင်းတယ်ကျွန်တော်ဒီအပုတ်လေးနဲ့ဒီအပုတ်လေးကိုကျွန်တော်ကူးခြင်းတယ်ဆိုရင်ဘယ်လိုလုပ်ရမလဲဆိုတော့ကိုရင်ဆုံးကူးခြင်းတဲ့အပုတ်လေးပေါ်မှာ file လေးပေါ်မှာ click တစ်ချက်ထောင်းလိုက်ပြီးတော့ကျွန်တော်ကဒီအပုတ်လေးကိုကူးခြင်းတာဖြစ်တဲ့အတွက် keyboard ကနေပြီးတော့ control click ကိုပြီးထားလိုက်ပြီးတော့ရင်နောက်ထပ်ကူးခြင်းတဲ့ file လေးပေါ်မှာ click ထောက်ပေးလိုက်ဒါဆိုရင်ဒီ file လေးနဲ့ဒီ file လေးကပဲကျွန်တော်ဆက်လက်ဖြစ်သွားတာကိုတွေ့ရမယ်ဟုတ်ပြီအဲ့နှစ်ခုကိုပဲဖောက်ပြီးကူးခြင်းတယ်ဆိုရင်တော့အဲ့လိုမျိုးလေး control လေးနဲ့ဖိပြီးတော့ဆက်လက်ပေးလို့ရတယ်ပြီးတော့ရင်အဲ့ဒီ file နှစ်ခုထဲကခြိုက်တဲ့ file ပေါ်မှာ mouse ကနေပြီးတော့ right click နှိပ်လိုက်ပြီးရင်တော့ဒီမှာ copy ဆိုတာကိုနှိပ်လိုက်မယ်။ဟုတ်ပြီပြီးတော့ရင်ကျွန်တော်တို့ခုနကဖွင့်ထားတဲ့ဒီ USB this PC ထဲက USB drive ထဲက video ဆိုတဲ့ folder လေးကိုပြန်သွားလိုက်မယ်။ပြီးတော့ရင်ကိုကိုးကျင်တဲ့နေရာကိုရောက်သွားပြီဆိုရင်တော့ mouse ကနေပြီးတော့လွတ်တဲ့နေရာလေးမှာ right click နှိပ်ပြီးဒီမှာ paste ဆိုတာလေးကိုနှိပ်ပေးလိုက်မယ်။ဒါဆိုရင်နှစ်ပုတ်စလုံးကိုတပြိုင်တည်းကူးနေတာပါ။ခဏလေးစောင့်ပေးလိုက်မယ်နော်။โอเควีดีโอရှင်ရှေ့တလောက်တော့ကြာတတ်တယ်ပေါ့เนาะโอเคဒါဆိုင်တော့ပြီးသွားပါပြီဒါဆိုင်ကျွန်တော်တို့ဒီမှာဗီဒီယိုပေါင်းဒုတိယတစ်ချိန်မှာကုလတာ2ပုတ်ပထမတစ်ချိန်က2ပုတ်ဆိုတော့အလုံးပေါင်း3ပုတ်ကိုကုလိုက်တာပေါ့ဟုတ်ပြီเนาะဒါတော့ကျွန်တော်ဗီဒီယိုကိုကုတာပါဒီနည်းတိုင်းပဲကျွန်တော်ကဓာတ်ပုံတွေဗီဒီယိုတွေတချင်းတွေဒါတွေအလုံးကိုလည်းဒီနည်းလမ်းတိုင်းပဲကျွန်တော်ဒီ copy ကုလို့ရတယ်ပေါ့เนาะဒါလေးကိုကျွန်တော်ပြန်ပေးလိုက်မယ်ဒီဖွင့်ထားတဲ့ folder လေးကိုလည်းပြန်ပေးလိုက်မယ်ဟုတ်ပြီဒီတစ်ခါကျတော့ကျွန်တော်တို့ဗီဒီယိုကူးပြီးသွားပြီဆိုတော့ကျွန်တော်ဒီ daily dose ကိုပြန်ဖွင့်လိုက်မယ်ဒီတစ်ခါကျွန်တော်တို့ဒီ save ဆိုတဲ့ဒီ folder လေးကိုဖွင့်လိုက်မယ်အဲ့ခါမှကျွန်တော်တို့ဒီမှာလုပ်ငန်းမှာတုံးထားတဲ့ကျွန်တော်တို့ excel file လေးတွေရှိတယ် excel file တွေကူးခြင်းလည်းအလိုပဲတစ်ခုတည်းကိုကူးခြင်းနေဆိုရင်ကိုကူးခြင်းနေဟာဥပမာကျွန်တော်တို့ဒီထဲမှာဒီ computer unit ဆိုတဲ့ဒီ pdf file လေးကိုကျွန်တော်ကူးခြင်းနေပေါ့နော်ကိုကူးခြင်းနေ file လေးတစ်ခုဆိုရင်တစ်ခုပေါ်မှာ click ထောက်လိုက်ပြီးရင်အဲ့ဒီ file လေးပေါ်မှာ mouse ကနေ right click နဲ့ဟုတ်ပြီပြီးတော့ဒီအောက်လေးမှာကျွန်တော်တို့ copy ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်။ပြီးရင်တော့ဒီ file လေးကိုကျွန်တော်ဒီမှာချက်ချက်ကန်နဲ့ပိတ်လိုက်လဲရတယ်။ဒါမှမဟုတ် minimize လုပ်လဲရတယ်ပေါ့နော်။ကျွန်တော်ဒီမှာ close တင်နဲ့ပိတ်လိုက်မယ်။ပြီးတော့ကိုကူးထည့်ခြင်းတဲ့ file ကိုသွားမယ်။ကျွန်တော်တို့က this pc ရဲ့ကိုသွားမယ်။ပြီးရင် usb drive တွေကိုသွားမယ်။ပြီးတော့ဒီမှာကျွန်တော်တို့ video ရှိမယ် excel file ရှိမယ်။ကျွန်တော်ကဥပမာ excel file နဲ့ကိုပဲထပ်ပြီးတော့ပေါင်းထည့်ခြင်းနဲ့ဆိုပါစို့။ဒါမှမဟုတ်ဘူးဆိုရင်အောက်မှာ data folder ဆောက်ခြင်းလဲအခုနောက်ကနီလန်တိုင်း folder လေးကို create လုပ်လို့ရတယ်။ကျွန်တော်ကဒီတက Excel file နဲ့ကိုပဲထည့်ချင်တာဖြစ်တဲ့အတွက် Excel file နဲ့ကိုပဲဝင်လိုက်မယ်။ဟုတ်ပြီရောက်သွားပြီဆိုရင်တော့လွတ်တဲ့နေရာလေးမှာ mouse ကနေ right click နှိပ်မယ်။ပြီးတော့ဒီမှာ paste လေးကိုနှိပ်ပေးလိုက်မယ်။ဒါဆိုရင်ကျွန်တော်တို့ရဲ့ဒီ computer တွေက USB sorry ဒီ computer unit ဆိုတဲ့ PDF file တွေကဒီထဲကိုရောက်သွားပါပြီ။ကျွန်တော်တို့ရဲ့ USB stick ထဲကိုရောက်သွားပါပြီ။ဟုတ်ပြီနော်။ဒါလေးကိုပိတ်လိုက်မယ်။ဟုတ်ပြီဒီတက်ကျွန်တော်တို့ daily dose ဆိုတဲ့ folder ကိုပဲဖွင့်လိုက်မယ်။ဒီတခါကျတော့ကျွန်တော်တို့ဒီမှာ save ဆိုတဲ့ဒီ folder လေးတွေကနေမှဒီတခါကျွန်တော်ကဒီမှာရှိနေတဲ့ April, February, January, March ဆိုတဲ့ဒီ Excel file 4 file စလုံးကိုတပြိုင်တည်းနဲ့ကူးခြင်းနေပေါ့နော်။ဟုတ်ပြီ။ဥပမာအနေနဲ့ကျွန်တော်တို့က Excel file 4 file ကိုပဲမဟုတ်ဘဲနဲ့ဒီ PDF file လေးလည်းအပါအဝင်ပေါ့နော်။ဒီမှာရှိသမျှ file အလုံးကိုကူးခြင်းနေဆိုရင်တော့ကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော် keyboard ကနေပြီးတော့ပေါ့နော်။ Control click နဲ့ A နဲ့ကိုတွဲပြီးတော့နှိပ်လို့ရတယ်။control a ကိုနှိပ်လိုက်မယ်ဆိုရင်အခုလိုမြင်ရမယ့်အတိုင်းပဲ file ရှိသမျှ file အားလုံးကျွန်တော်ဒီမှာဘယ်နှခုရှိလဲ file 5ခုရှိရင်5ခုစလုံး select ဖြစ်သွားမယ်6ခုရှိရင်6ခုစလုံး select ဖြစ်သွားမယ် file အခု100ရှိရင်အခု100စလုံး select ဖြစ်သွားမှာဖြစ်ပါတယ်ဒါကတော့အားလုံးကို select ပေးတာပေါ့နော်အားလုံးကို select ပေးပြီးသားပြီဆိုရင်ဒီကြိုက်တဲ့ file တစ်ခုပေါ်မှာ mouse ကနေ right click နှိပ်လိုက်ပြီးရင်ကျွန်တော်ဒီမှာ copy လေးကိုနှိပ်ရမယ်ဒါကတော့ file အားလုံးကိုတဲ့နီလန်းပေါ့ဒီတခါကျတော့ကျွန်တော်က file အလုံးကိုကူးခြင်းတာမဟုတ်ဘူးဖောက်ပြီးတော့ကူးခြင်းတာပေါ့နော်ဒီ computer unit ဆိုတဲ့ဒီ file လေးကကူးပြီးသွားပြီကျွန်တော်ကြံနေတာကဒီ excel file 4 file တီးတတ်မဲ့ကြံနေတာပေါ့နော် excel file 4 file ကိုပဲဖောက်ပြီးတော့ကူးခြင်းတာဆိုရင်တော့ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့အခုနောက်ကလိုပဲဒီ april ဆိုတဲ့ file လေးပေါ်မှာ click တစ်ချက်ထောက်ပြီးတော့ control click ကိုပြီးတာပြီးတော့နောက်တစ် february ပေါ်မှာ click တစ်ချက်ထောက် control ကိုပဲပြီးတာပြီးတော့နောက်တစ် file ပေါ်မှာ click ထောက်လိုက်မယ်
control key ကိုပဲဖိထားပြီးတော့နောက်ထပ် pattern ပေါ်မှာ click ထောက်လိုက်မယ်ဒီလိုနီးနဲ့ကျွန်တော်ဖောက်ပြီးတော့ဒါ select လုပ်တာပေါ့နော်ဒါဆိုကျွန်တော်အလဲကောင်းမှာရှိနေတဲ့ computer unit ဆိုတဲ့ file လေးက select မဖြစ်တော့ဘူးနော်ဟုတ်ပြီကိုလိုချင်တဲ့ file excel file လေးကိုပဲ select လုပ်ပြီးသွားပြီဆိုရင်ကြိုက်တဲ့ excel file ပေါ်မှာကျွန်တော် mouse ကနေ right click နဲ့ပြီးရင်ကျွန်တော်ဒီမှာ copy လေးကိုနှိပ်လိုက်မယ်ပြီးရင်ကျွန်တော်ပိတ်လိုက်ပြကူကူထည့်ခြင်းတဲ့ file ကိုသွားမယ်ကျွန်တော်က this pc ကိုဖွင့်လိုက်မယ်ပြီးတော့ဒီမှာ usb drive ထဲကိုဝင်မယ်ပြီးတော့ကျွန်တော်တို့ excel file ဆိုတဲ့ folder လေးကိုဝင်လိုက်မယ်ပြီးတော့ load တဲ့နေရာလေးမှာ mouse ကနေ right click နှိပ်လိုက်ပြီးတော့ကျွန်တော်ဒီမှာ paste လေးကိုနှိပ်ပေးလိုက်မယ်ဒါဆိုရင်ဒီမှာ excel file လေးကိုသတုံးဒီထဲကိုရောက်လာပါပြီဒါကတော့ကျွန်တော်တို့ computer ထဲမှာရှိနေတဲ့ file တွေ video တွေဓာတ်ပုံတွေကို memory stick ထဲကိုကူးထည့်လိုက်တာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီကွန်ပျူတာထဲမှာဒီ USB stick ထဲမှာရှိနေတဲ့ file တွေကိုလည်းပဲကွန်ပျူတာထဲကိုထည့်ခြင်းတယ်ဒါလေးကိုပိတ်လိုက်မယ်ဟုတ်ပြီအဲ့လိုထည့်ခြင်းရောဒီနီးလန်းလေးအတိုင်းပါပဲဟုတ်ပြီဥပမာအနေနဲ့ကျွန်တော်ကဒီမှာ this pc ကိုဖွင့်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာ USB drive ကိုသွားမယ်ဒီတခါကျွန်တော်တို့ဒီ USB stick ထဲမှာအစတည်းကပါတယ်ပေါ့နော်ဒီ excel file ဆိုတဲ့တဲကကျွန်တော်တို့တွေအခုနောက်ကဒီမှာ monthly save ပေါ့နော်ဒီလစဉ် save ဆိုရဲဒီ excel file လေးကအစတည်းကပါတာဒီ file လေးကိုကျွန်တော်ကဒီ computer ထဲကိုထည့်ခြင်းတယ်ဟုတ်ပြီအဲဒါကိုထည့်ခြင်းတဲ့ file လေးပေါ်မှာ click တစ်ချက်ထောက်လိုက်ပြီးတော့အဲ့ဒီ file လေးပေါ်မှာပဲ mouse ကနေ right click နဲ့ပြီးတော့ဒီမှာ copy လေးကိုနှိပ်လိုက်မယ်ဟုတ်ပြီပြီးသွားပြီဆိုရင် file လေးကိုပိတ်လို့ရပြီပြီးတော့ကိုပင်နာလေးမှာကျွန်တော်တို့ချခြင်းလဲပင်နာလေးမှာ paste ချခြင်းလဲပေါ့နော်ဥပမာကျွန်တော်ကတော့ဒီမှာဒီ desktop မျက်နှာပြင်ပေါ်မှာပဲ paste ချခြင်းလဲဆိုရင် desktop မျက်နှာပြင်ပေါ်မှာပဲ mouse ကနေ right click နဲ့ပြီးတော့ဒီမှာ paste လေးကိုနှိပ်ပေးလိုက်မယ်โอเคအဲ့ခါမှာဒီ file လေးကကျွန်တော်တို့ရဲ့ဒီ number 2နေတဲ့ file လေးကကျွန်တော်တို့ရဲ့ဒီ desktop မျက်နှာပြင်ပေါ်မှာရှိနေတယ်လို့သူကပြောတာပေါ့နော်ကျွန်တော်ခု name ပေးလိုက်တဲ့ save ဆိုတဲ့ name အတိုင်းပဲကျွန်တော်တို့ရဲ့ desktop မျက်နှာပြင်ပေါ်မှာရှိနေတယ်လို့သူကပြောတာဒီမှာမြင်ရမယ်နော် save ဆိုပြီး name ပေးထားရှိတာဖြစ်တဲ့အတွက် file တစ်ခုထက်နေသူက number 2နေမရဘူးပေါ့နော်ဟုတ်ပြီဒါကြောင့်မလို့ကျွန်တော်ဒီမှာချက်ရှိကလေးနဲ့ပြေးလိုက်မယ်အဲ့နေရာပြောင်းလိုက်မယ်နော်ဥပမာကျွန်တော်ဒီမှာ daily rose တဲ့ကိုဝင်လိုက်မယ်ဒီ folder ထဲကဒီ folder ထဲမှာကျွန်တော် paste ချလိုက်မယ်ပေါ့နော်ဟုတ်ပြီအဲ့ခါမှာကျွန်တော် mouse ကနေ right click နဲ့ပြီးကျွန်တော်ဒီမှာ paste လေးကိုနှိပ်လိုက်မယ် okay ဒါဆိုရင်ကျွန်တော်ဒီမှာ monthly save ဆိုတဲ့ကျွန်တော်ရဲ့ excel file လေးကဒီထဲကိုရောက်လာပါပြီသူကဒီလို copy ကူးတဲ့အခါမှာကျွန်တော်ဒီ a file ရဲ့နာမည်ကရှိနေပြီသား a file ကရှိနေပြီသားဖြစ်နေတယ်နာမည်တူနေတယ်ဆိုရင် copy ကူးလို့မရဘူးเนาะအဲ့လိုနာမည်ထက်နေတယ်ဆိုရင်ခုနကလည်းပေါ်လာမှာဖြစ်ပါတယ်ဟုတ်ပြီဒါကတော့ကျွန်တော်တို့ memory stick ထဲမှာရှိတဲ့ excel file လေးကို computer ထဲကိုထည့်လိုက်တာပါဟုတ်ပြီเนาะကျွန်တော်ကဥပမာအနေနဲ့ဒီမှာ desktop မျက်နှာပြင်ပေါ်မှာရှိနေတဲ့ delete ဆိုတဲ့ဒီ folder ထဲကိုပဲထည့်ပြပေးရအောင်เนาะ delete ဒီ desktop အပေါ်မှာမဟုတ်ဘူးကျွန်တော်ဒီမှာ this pc ထဲကကျွန်တော်တို့ဒီ data d တို့ data c တို့ကိုကြိုက်တဲ့တွေကိုထည့်လို့ရတယ်ပေါ့เนาะအခုဥပမာအနေနဲ့ကျွန်တော်ဒီမှာ USB stick တွေကိုပြန်ဝင်မယ်။ဒီတခါကျွန်တော်ကဒီမှာဗီဒီယိုတွေကိုဝင်လိုက်ပြီးတော့ဒီဗီဒီယို၃ပုတ်စလုံးကိုကျွန်တော်ရဲ့ကွန်ပျူတာထဲရ data D တွေကိုကျွန်တော်ထည့်ချင်တယ်ပေါ့နော်။အဲဒါကျွန်တော်တို့က၃ပုတ်စလုံးဆိုတော့ control A ကိုနှိပ်ပြီးတော့ select ပေးလိုက်မယ်။ပြီးတော့ copy ယူဖို့အတွက် control နဲ့ C နဲ့ကိုနှိပ်လိုက်မယ်။ control C ပါ။ဟုတ်ပြီနော် copy ယူလိုက်တယ်။ပြီးကျွန်တော်ဒီဟာလေးကိုပိတ်လိုက်မယ်။ဟုတ်ပြီ။ပြီးရင်ကျွန်တော်ဘယ်တွေကိုထည့်ချင်လဲ desktop ပေါ်မှာထည့်ချင်လဲရတယ် desktop ပေါ်မှာမဟုတ်ဘဲနဲ့တခြားနေရာမှာထည့်ချင်လဲရတယ်။ဥပမာကျွန်တော်ဒီမှာ this PC ကိုသွားမယ်။ကျွန်တော်ဒီမှာ data d တွေကိုကျွန်တော်ထည့်ခြင်းတယ်ကိုထည့်ခြင်းတဲ့ folder တွေကိုကိုထည့်ခြင်းတဲ့နေရာကိုသွားလိုက် data d တွေရဲ့နေမှာကွာပဲတွေကိုထည့်ခြင်းလဲပေါ့နော်ဥပမာကျွန်တော်ကဒီမှာ hamming nine ဆိုတဲ့တွေကိုထည့်ခြင်းတယ် hamming nine ဆိုတဲ့ folder တွေကိုဝင်လိုက်မယ်ဟုတ်ပြီပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ mouse ကနေပြီးတော့ right click နှိပ်မယ်ပြီးတော့ကိုထည့်ခြင်းတဲ့နေရာရောက်ပြီဆိုရင်ဒီမှာ paste လေးကိုတစ်ချက်နှိပ်လိုက်မယ် okay ဒါဆိုရင်ကျွန်တော်တို့ရဲ့ဒီမှာ video 3ပုတ်ဒီမှာနော် demo 1ပုတ် demo 2ပုတ်သုံးပုတ်စလုံးကကျွန်တော်တို့ရဲ့ကွန်ပျူတာထဲကိုရောက်သွားပါပြီ။ဟုတ်ပြီ။ဒါဆိုပိတ်လိုက်မယ်နော်။ဒါအဲ့လိုနီးလေးနဲ့ပဲကျွန်တော်တို့ရဲ့ဒီ memory stick ထဲမှာရှိနေတဲ့ file တွေ folder တွေကိုကွန်ပျူတာထဲကိုအလွယ်ကူဆုံးထည့်လို့ရပါတယ်။ဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးမှာကွန်ပျူတာထဲက folder တွေကွန်ပျူတာထဲက file တွေဓာတ်ပုံတွေ video တွေကို memory stick ထဲကိုဘယ်လိုထည့်ရမလဲဆိုတာလေးနဲ့ memory stick ထဲမှာရှိနေတဲ့ data တွေ file တွေ folder တွေကိုကျွန်တော်ကွန်ပျူတာထဲကိုဘယ်လိုပြန်ပြီးတော့ထည့်သွင်းလို့ရမလဲဆိုတာလေးကိုသင်ကြားပေးခဲ့တာဖြစ်ပါတယ်။ဒီသင်ခန်းစာလေးကမေဆွေတို့အတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်ခင်ဗျာ။ဒီသင်ခန်းစာလေးကတော့ကျွန်တော်ရဲ့ Computer Basics Online Class ကသင်ခန်းစာလေးပါ။ Computer Basics Online Class တွေကတော့ပုံမှန်သင်တန်းကြီးကတော့3000ကျပ်ပါ။ဒါပေမဲ့အခုအထူးသင်တန်းကြီးအနေနဲ့ကျွန်တော်တို့1000ကျပ်ထက်နဲ့လက်ခံပေးနေပါတယ်။ဒါကြောင့်သင်တန်းလေးကိုတက်ရောက်ခြင်းနဲ့ဆိုရင်တော့ဒီဗီဒီယိုလေးရဲ့အပေါ်မှာပါတဲ့ဖုန်းနံပါတ်လေးကိုဆက်သွယ်လို့ရပါတယ်။
ပြီးတော့မိတ်ဆွေက Excel ကိုအခြေခံကနေပြီးတော့မှ Advanced Level ထိသင်ကြားခြင်းလဲဆိုရင်လည်းပဲ Excel Special Online Class တွေရှိပါတယ် Excel Special Online Class တွေမှာတော့ Excel ကိုအခြေခံကနေပြီးတော့မှကျွန်တော်တို့ Advanced Feature တွေ Function တွေ Formula တွေအကြောင်းနဲ့ဒီ Pivot Chart Pivot Table တွေအကြောင်းနဲ့ပြီးတော့စရင်းစရာရေးဆွဲပုံတွေကအစားပါတော့အားလုံးကိုအသေးစိတ်လေ့လာရမှာဖြစ်ပါတယ်ဒါကြောင့်မလို့သင်တန်းလေးကိုတက်ရောက်ခြင်းလဲဆိုရင်တော့ကျွန်တော်ပုံမှန်သင်တန်းကြီးကတော့ 28,000 ကျပ်ပါဒါပေမဲ့အခုအထူးသင်တန်းကြီးအနေနဲ့မေလအတွင်းမှာကျွန်တော်တို့သင်တန်းကြီးအထူးသင်တန်းကြီး 1,000 ကျပ်ထက်နဲ့လက်ခံပေးနေပါတယ်ဒါကြောင့်မလို့ Excel Special Class တွေကိုလည်းတက်ရောက်ခြင်းလဲဆိုရင်လည်းပဲအခုပဲသင်တန်းအလို့ရပါတယ်ကျွန်တော်တို့ရဲ့ဒီဖုန်းနံပါတ်လေးကိုလည်းဆက်သွယ်လို့ရတယ်လို့မျိုးဒီဖုန်းနံပါတ်လေးရဲ့ Viber မှာလည်းပဲသင်တန်းအလို့ရပါတယ်ပြီးတော့ Daily Rose Computer by Hamenai ဆိုတဲ့ Facebook Page Messenger မှာလည်းပဲသင်တန်းလာအလို့ရပါတယ်ခင်ဗျာဟုတ်ကဲ့အဲဆိုရင်ကျွန်တော်တို့နောက်သင်ခန်းစာတွေမှာပြန်တွေ့ပါမယ်ဒါပြောရှင်တဲ့နေ့ရက်လေးကိုအမြဲတမ်းထားပါပိုင်ဆိုင်နေကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ